အားလုံးပဲမင်္ဂလာပါကျွန်တော် Web Development Channel က Web Development Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။အဲကြောင့်ဒီ CSS အပိုင်း3ပေါ့နော်အပိုင်း3မှာဆိုလို့ရှိရင်ကျွန်တော်ဘာကြောင့်ပြောရမလဲဆိုလို့ရှိရင်ကျွန်တော် border ပေါ့နော် border အကြောင်းကျွန်တော်ပြပါမယ်။ကျွန်တော် border ဘယ်လိုခန့်မလဲပေါ့နော် border ဘယ်လိုခန့်မလဲ border radius ပေါ့နော်အလုံးဝိုင်းလေးတွေ border ဝိုင်းလေးတွေကျွန်တော်ဘယ်လိုလုပ်မလဲဆိုတဲ့အကြောင်းကိုကျွန်တော်ပြပါမယ်။နော်အဲ့တော့ကျွန်တော် video စလိုက်မယ်။ကျွန်တော်ထုံးစံတိုင်းပဲကျွန်တော်က border.html ဆိုပြီးကျွန်တော်ဆောက်လိုက်မယ်။ဒီမှာလည်းကျွန်တော် CSS မှာလည်းကျွန်တော်ကborder.css ဆိုပြီးကျွန်တော်ထည့်ဆောက်လိုက်ပါမယ်နော်အဲ့တော့ထုံးစံတိုင်းပဲကျွန်တော် html site ပြီးလို့ရှိရင်ဒီမှာကကျွန်တော်က border ဟုတ်နော်ပြီးလို့ရှိရင်ကျွန်တော်က link css ပေါ့နော်အဲ့မှာကျွန်တော်ကဒါ style .css မဟုတ်တော့ကျွန်တော်ဘာဖြစ်သွားမလဲဆိုလို့ရှိရင် css တဲက border.css ဟုတ်ပြီနော်အဲ့မှာကျွန်တော် border ဘာနဲ့ပြရမလဲဆိုလို့ရှိရင်ကျွန်တော်ကလောဆယ်ပုံနဲ့ပဲပြတယ်ဟုတ်ပြီနော်ပုံဆိုတော့ကျွန်တော်ကdiv တစ်ခုစောင့်မယ် div img yes images ပေါ့နော်ထားပါတော့ images ပြီးလို့ရှိရင်ကျွန်တော်ကဒီမှာပုံတစ်ပုံလာထည့်မယ်ပေါ့နော် img အစစီကျွန်တော်က img yes images ထဲကကျွန်တော်ကပုံထည့်မယ်ဆိုလို့ရှိရင်ထားပါဒီပုံလေးပေါ့နော်ဒီပုံလေးကျွန်တော်ထည့်မယ် okay အဲ့တော့ကျွန်တော် border.html ဆိုတော့ဒီမှာ background မှာကျွန်တော်က border ထားလိုက်မယ်ဟုတ်ပြီနော်ဒီပုံလေးပေါ့နော်ဒီပုံလေးကိုကျွန်တော်တို့က border ခတ်ချင်တယ်ဟုတ်ပြီနော် border ခတ်ချင်လို့ရှိရင်ကျွန်တော်တိတောင်ခဏလေးborder မှာကျွန်တော်က body ပေါ့နော် body selector မှာကျွန်တော်ပုံကဖြူနေတော့ body selector မှာကျွန်တော်က background color ကိုကျွန်တော်ကအမဲထားလိုက်မယ်ဟုတ်နော်အမဲဆိုတာထက်ဒီကြောင်းလေးပေါ့နော် color အကြောင်းတွေ color code တွေအကြောင်းလည်းကျွန်တော်ထပ်ပြောပြပါမယ်ခဏလေးဟိုတော့ခဏလေးပေါ့မဲဆိုလို့ရှိရင်တော့တိတာ okay အမဲထားတယ်ပေါ့နော်ခဏအမဲထားတယ်ပုံလေးကိုပေါ်စေချင်တော့ okay ပြီးလို့ရှိရင်ကျွန်တော်ဒီပုံကိုဟုတ်ပြီနော် im images တွေက class images တွေက img ဆိုတဲ့ပုံကိုကျွန်တော် border ခတ်မယ်အဲ့တော့ border ခတ်မယ်ဆိုလို့ရှိရင် bord က border ဟုတ်ပြီနော် border ဒီကောင်ဒီကျွန်တော်ကဒါကျွန်တော်ပြောမိပါတယ်ရှေ့နှစ်ခန်းမှာလည်းရှေ့နှစ်ပိုင်းမှာကျွန်တော်ပြောလိုက်ရပါတော့ html syntax မှာဒီကောင်ကျွန်တော်က selector လို့ခေါ်တယ်ဟုတ်ပြီနော်ဒါကို selector လို့ခေါ်တယ်ဒါကိုကျွန်တော်တို့ကproperty လို့ခေါ်တယ်ဟုတ်ပြီနော် background color border ဘာညာ width height ဘာညာဒါတွေကိုကျွန်တော်က property လို့ခေါ်တယ်ဒီဘက်ကညာဘက်ချမ်းမှာရှိတဲ့ကောင်ကျွန်တော် value လို့ခေါ်တယ်ဟုတ်နော်ဘယ်ဘက်ချမ်းမှာရှိတဲ့ကောင် property လို့ခေါ်ပြီးညာဘက်ချမ်းမှာရှိတဲ့ကောင် value လို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့ background color ရဲ့ value ကဒီမှာရေးထားတယ် #333 ဟုတ်ပြီနော်လို့ခေါ်တယ်ပြီးလို့ရှိရင်ဒီကောင်ကြီးတစ်ခုလုံးပေါ့နော်ဒီကောင်ကြီးတစ်ခုလုံးကျွန်တော် declaration ဒီကောင်ကြီးတစ်ခုလုံးဆိုတော့ဒီပေါ့နော်ဒီတစ်ကြောင်းချင်းစီကိုကျွန်တော်က declaration လို့ခေါ်တယ်ဟုတ်ပြီနော် declaration လို့ခေါ်တယ်အဲ့တော့ပြန်ပြောရရင်ဒါလီ selector ဒီတစ်ကြောင်းလုံးဒီ declaration အဲ့ဒီကြောင်းလုံးမှာဘယ်ဘက်ချမ်းအကောင်ကိုကျွန်တော် background color တို့ဘာလို့ကိုကျွန်တော်က property လို့ခေါ်ပြီးညာဘက်ချမ်းအကောင်ကို value လို့ဟုတ်ပြီနော်ဒါလေးကိုကျွန်တော်ပြောဖို့မိသွားတယ်ခုမှပြောပြီးတော့တတိယလို့ပြောရအောင်နော်အဲ့တော့ border ရဲ့ value ကကျွန်တော်3ခုရှိတယ်ဟုတ်ပြီနော်ကျွန်တော် background color ဆိုရင်ဒီမှာတစ်ခုပဲဟုတ်ပြီနော်တစ်ခုပဲထားပါတယ်border ရဲ့ value ဒီကျွန်တော်က3မျိုးရှိတယ်ဘာတွေလဲဆိုလို့ရှိရင်ကျွန်တော်ပထမအောင်ဆုံးဒီ border ရဲ့ width ဟုတ်ပြီနော်1 pixel ထားပါတော့ width ပေါ့နော် width သူရဲ့အထူပေါ့နော်အထူ1 pixel ထားမယ်ပြီးလို့ရှိရင်နောက်တစ်ခုက border style solid ဟုတ်တယ်ခဏလေးမကြည့်ထားပြီပြီးလို့ရှိရင်ကျွန်တော် border ရဲ့ color ဒီမှာကျွန်တော်ကအနီအောင်သုံးလိုက်အားလေးဒီ red ရတယ်ဟုတ်နော်ကျွန်တော်ဒီမှာကြည့်လိုက်solid အနီအောင်မြင်းချောင်းပပလေးတွေ့တယ်ဟုတ်တယ်ဒီမှာအနီအောင်မြင်းချောင်းပပလေးရှိရယ်အဲ့ဒီကောင်ကျွန်တော်ကဒီမှာနေပို့ပြီးတော့တိတာမြင်လာဆိုကျွန်တော်10 pixel ဆိုပြီးတော့ထားလိုက်ရင်ဒီကောင်အထူကြီးထွက်လာဟုတ်ရဒါဒီ border အဲ့မှာကျွန်တော် solid နေရာမှာကျွန်တော်နောက်ထပ်ရှိတယ် dot tab ဒါဆိုရှင်ကြားမျိုးသွားဟုတ်ပြီနော်အဲ့တော့ဒါလေးဒီကျွန်တော်ကဒီမှာဆိုရှင်ကျွန်တော် double လို့ပါလို့ရှိသေးတယ်ဟုတ်ပြီနော် double ဆိုရှင်ဒါဒီနှစ်ထပ်ဟုတ်ပြီနော်ဒါကတော့ကျွန်တော်ကို click ချင်တာ click လို့ရတယ်ဒါ border border မှာ border ဆိုတဲ့ property မှာကျွန်တော် value 3မျိုးရှိတယ်ကျွန်တော် border တစ်ခုရင်ကျွန်တော်ဒီတိုင်းရေးရတယ်ဟုတ်ပြီနော်အဲ့မှာကျွန်တော်က border ကိုတစ်ခုချင်းစီပြန်ခွဲရင်ခွဲထုတ်လို့ရတယ်အဲ့တော့ကျွန်တော်ဒီမှာ border ပထမဆုံး border width ပေါ့နော် border width ခုနတိုင်းပဲကျွန်တော်ရေးမယ်10 pixel ဟုတ်ပြီနော်အဲ့တော့ border style ဆိုရင်ကျွန်တော်ဒီမှာအများကြီးရှိတယ်ဟုတ်ပြီနော်ဒါအကိုတို့ border style လို့ခေါ်လိုက်တာ ਨੇ ဒီ intelligence box မှာအများကြီးရှိတယ်အကိုကြိုက်တာအကိုတို့စမ်းကြည့်လို့ရတယ်ကျွန်တော်ကတော့လောလောဆယ်ဒီမှာ dash လို့ပဲအခုစမ်းသုံးပြပါမယ်ပြီးလို့ရှိရင်ကျွန်တော် border color ဟုတ်နော် border color မှာကျွန်တော်ကလောလောဆယ်blue ဆိုပြီးတော့ထားလိုက်တော့ okay ကျွန်တော်စမ်းကြည့်ရင်ဒီမှာဒါ border ကျွန်တော်ဖြောက်အောင်ခုနကနဲ့အတူတူပဲအဲ့တော့ဒီ၃ချောင်းကိုတစ်ချောင်းနဲ့ပေါင်းရရင်ကျွန်တော် border ဆိုပြီးတော့လှမ်းခေါ်ပြီးကျွန်တော်ဒါမျိုးရေးလိုက်လို့ရတယ်ဟုတ်ပြီနော်ဒါဒီ border အကြောင်းကိုကျွန်တော်ပြပြပါတော့အဲ့တော့ဒါဒီကောင်ကိုကျွန်တော် comment ပြန်ပေးလိုက်မယ်ဒီကောင်ကိုကျွန်တော် comment ပြန်ဖွင့်လိုက် okay အဲ့တော့ double wrap ပေါ့နော်
အဲ့မှာကျွန်တော်ဒီ down လေးတွေကိုကျွန်တော်ကိုးချင်တယ်ပေါ့နော်ကျွန်တော်ဒီလိုလိုကိုးလေးလုပ်ချင်တယ် border အဲ့ဘာလဲလုပ်လဲဆိုရင်ကျွန်တော်က border radius နဲ့ကျွန်တော်လုပ်တယ် border radius ကိုဥပမာကျွန်တော်10 pixel ဆိုပြီးကျွန်တော်ထားလိုက်လို့ရှိရင်ဒီကောင်ကိုးသွားဟုတ်တယ်ဒီမှာတိမတိမသားလေးကျွန်တော်ဒီမှာကိုးလာပြီအဲ့မှာကျွန်တော်က50 pixel ဆိုလို့ရှိရင်ဟောတိတိတသားကြီးကိုးသွားပြီဟုတ်ပြီနော်လုံးဝအဝိုင်းဆိုလို့ရှိရင်ကျွန်တော်ကဘာထည့်လိုက်မလဲဆိုတော့ 50% လို့ကျွန်တော်ထည့်လိုက်အဲ့ကောင်လုံးဝအဝိုင်းဖြစ်သွားဟုတ်ပြီနော်အဲ့ကောင်က border ထည့်မထည့်တဲ့ဒီကောင်ကြီးအလုပ်လုပ်တယ်ကျွန်တော်ဒီမှာ border ကောင်းမှပိတ်ထားတယ်ဒီကောင်လုပ်လို့ဟုတ်နော်အဲ့လုံးလုံးဝိုင်းဖြစ်ဖို့ဒီကျွန်တော်ကသူ့ရဲ့ဒီကျွန်တော်ထည့်လိုက်တဲ့ width ပေါ့နော်ဓာတ်ပုံပဲဖြစ်ဖြစ် element ပဲဖြစ်ဖြစ်တစ်ခုခုပေါ့နော် width နဲ့ height တွေကျွန်တော်တူညီမှုရှိအောင်ဒီပုံတွေကျွန်တော်ယူထားတာတွေဒါသူ့ရဲ့ဒီဓာတ်ပုံရဲ့ width နဲ့ height တွေကျွန်တော်တူညီမှုရှိတယ်ဟုတ်ပြီနော်ဘယ်လောက်လဲဆိုရင်ကျွန်တော်တွက်ကြည့်လိုက်လို့ရှိရင် desktop တွေက CSS course တွေက images တွေမှာကျွန်တော်ဒီမှာလာကြည့်လိုက်လို့ရှိရင် flower ပေါ့နော်ဒီမှာ400ဟုတ်ပြီနော် width 400 height 400အတူညီမှုရှိတယ်အဲ့လိုတူညီမှုရှိမှကျွန်တော် border radius 50% သုံးလိုက်ရင်ရောရှင်စက်လုံးပုံတန်းဖြစ်သွားမှာဟုတ်ပြီနော်ဒါလေးဒါ border radius ကြောင်းကျွန်တော်ပြပြပါတယ်ဟုတ်ပြီနော်အဲ့တော့ border property ကြောင်းကိုကျွန်တော်ပြပြတယ်ပြီးလို့ရှိရင်အဲ့ border property ရဲ့ value 3ကိုကျွန်တော်ဘယ်လိုပြန်ပြီးတော့ချဲ့ပြီးတော့ပြန်ရေးလို့ရတယ်ဒီကြောင်းချင်းစီပြန်ရေးလို့ရတယ်ဆိုတော့ border width border style border color အကြောင်းကိုကျွန်တော်ပြပြပါတယ်နောက်တစ်ခုကျွန်တော်ထပ်ပြောပြမယ်ကျွန်တော် border radius ကိုခဏပြန်ပြောလိုက်မယ်နောက်ဒီ border တစ်ခုပဲကျွန်တော်ပေါ်နေတယ်ဟုတ်နော်ဒီ border ထိပ်ပဲပေါ်နေတယ်ဆိုလို့ရှိရင်ကျွန်တော်က border dot ဟုတ်ပါတော့ border dot ကိုကျွန်တော်ကခုနအတိုင်းပဲ10 pixel ထားပါတော့ solid ဟော array ရရှင်သူဒီ border red တစ်ခုပဲအလုပ်လုပ်ရတယ်ဒီအတိုင်းပဲကျွန်တော်တို့လည်း border bottom ဟုတ်ပြီနော် border dot ဆိုရင်ဒီကောင် border bottom ဆိုရင်ဒီကောင်အဲ့မှာကျွန်တော် border dot ဟုတ်ပြီနော် border dot sorry border dot width ဆိုပြီးတော့လည်းကျွန်တော်ထပ်ရသေးတယ်5 pixel ကျွန်တော်ထားလိုက်ဟုတ်ပြီနော်ဒီကောင်ကိုကျွန်တော်ဖြတ်လိုက်မယ်comment ပိတ်လိုက်မယ် sorry ဒီ border dot ရှိမယ် style ရှိမယ်ဟုတ်ပြီနော် style မှာကျွန်တော် dash ပြီးရင် border dot color ဘာ color ထားမယ်ဆိုရင်ကျွန်တော်ထားပါgreen ပေါ့နော်ထားလိုက်အလုပ်လုပ်တာပဲဟုတ်ပြီနော်ကျွန်တော်တို့ကြိုက်သလို border width border top ဆိုလို့ရှိရင်ကျွန်တော် border top တစ်ခုပဲအလုပ်လုပ်မယ် border bottom ဆိုရင် border bottom တစ်ခုပဲအလုပ်လုပ်မယ်ဒီဘက်ဆိုရင်ကျွန်တော် border left ဒီဘက်ဆိုရင် border right ကျွန်တော်ရေးမပြတော့ဟုတ်ပြီနော်အတူတူပဲအဲ့တော့မှထပ်ခွဲချင်တယ်ဒီမှာဒီပုံစံတိုင်းကျွန်တော်ထပ်ခွဲလို့ရတယ်ဟုတ်ပြီနော် okay ဒါဒီ border top border border ပြီးလို့ရှိရင် border top border left border right ပေါ့နော်ပြီးလို့ရှိရင်နောက်တစ်ခုကျွန်တော်ထပ်ပြောပြစရာရှိတယ်ဘာလဲဆိုရင်ကျွန်တော် radius လုပ်မှာအဲ့တော့ခုနက border radius ကိုကျွန်တော်ပြန်ပြအောင်ဒီကောင်ကျွန်တော် comment ပြန်ပေးလိုက်မယ် border radius ကိုကျွန်တော်ပြန်ဖွင့်မယ်ပြန်ဖွင့်တော့ဒီကောင်ကျွန်တော်ပြန်ရေးပြ sorry border radius ကိုကျွန်တော်ဒီတစ်ခါ50 pixel ထားလိုက်မယ်ဟုတ်ပြီနော် okay ဒါမျိုးပေါ့နော်အဲ့ပေါ်မှာကျွန်တော်ဒီဘက် take down တစ်ခုကိုပဲကျွန်တော်ကိုးချင်တယ်ဟုတ်ပြီနော်ဒီဘက် take down တစ်ခုပဲကိုးချင်တယ်ဆိုလို့ရှိရင် border top ဒီဘက်ဒီဘယ်ဘက်အဲ့တော့ border top left radius ဟုတ်ပြီနော်ကျွန်တော်တစ်ခါလေးရေးပြမယ် border top left radius အဲ့မှာကျွန်တော်ကရေးလို့ရတယ်50 pixel ဟုတ်ပြီနော်ဒီကောင်ကိုကျွန်တော် comment ပြန်ပေးလိုက်ဒီမှာဒီတစ်ခုလည်းကိုးပါတယ်ကျန်တဲ့ကောင်ဒီပုံမှန်တိုင်းအဲ့တော့ဒီဘက် down တစ်ခုကိုးချင်လို့ရှိရင်ကျွန်တော်ပါလို့ဆို border bottom ဒီဘက်ဒီညာဘက်ဖြစ်တဲ့ right border bottom right radius border bottom right radius အဲ့မှာကျွန်တော်က50 sorry pixel ဆိုလို့ရှိရင်တော့တရားမျိုးဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့ဒါဒီကျွန်တော် style ပေါ့နော်ကျွန်တော်သုံးချင်တဲ့ style ကျွန်တော်ဒါမျိုးရေးလို့ရတယ်အဲ့တော့ဒီဘက် down ဆိုလို့ border dot right ဒီဘက် down ဆို border dot left ဟုတ်ပြီနော်အဲ့တော့ border ဒီလေးခုပေါင်းတယ်ကျွန်တော်ဘာပြောရဆိုတော့ border radius ဟုတ်ပြီနော်အဲ့တော့ဒါမျိုးတွေကျွန်တော်ကခွဲပြီးရေးလို့ရတယ်ပြီးလို့ရှိရင်ကို border style တွေအများကြီးရှိတယ် border style တွေစမ်းကြည့်လို့ရတယ် border style ဒီမှာ dash sorry border style ဒီမှာ dash ရှိရယ် dot dash ရှိရယ် double ရှိရယ် group ရှိရယ် hidden ရှိရယ် inherit initial ဒါတွေကတော့တိတ်မလို့ offset ရှိရယ် rate ရှိရယ်ဟုတ်ပြီနော်အဲ့မှာ solid ရှိရယ် asset လည်းအဲ့လောက်မလို့အဲ့တော့ဒါတွေအကုန်လုံးကျွန်တော်အကုန်စမ်းကြည့်လို့ရတယ်ကျွန်တော်ကတော့လောလောဆယ် dash စမ်းပြပြပါပြီ dot dash စမ်းပြပါ double စမ်းပြပါ group တို့ group မစမ်းပြရသေးဘူးเนาะအဲ့ဒါကိုကိုစမ်းကြည့်လိုက်
offset တို့ insert တို့ကိုစမ်းကြည့်လိုက်ပါကွာလဲသိလိမ့်မယ် solid စမ်းပြပြပါမယ်ဟုတ်ပြီနော် range ကိုစမ်းကြည့်လိုက်ပါကွာလဲသိလိမ့်မယ်ဟုတ်ပြီနော်အဲ့တော့ဒီဗီဒီယိုကဒီလောက်ပါပဲကျွန်တော်border နဲ့ပတ်သက်ပြီးတော့အသေးစိတ်ပေါ့နော်ကျွန်တော်တုံးချင်တယ်လို့တုံးလို့ရအောင်လို့အသေးစိတ်ပြပြပေးသွားတာဖြစ်ပါတယ်အဲ့တော့border နဲ့ပတ်သက်ပြီးတော့ဒီလောက်ပါပဲအားလုံးကျေးဇူးအများကြီးတင်ပါတယ် water